ကျွန်တော်ကြောင်းနေပြပြပါအောင်ဟာကျွန်တော်ကြောင်းလားအာကျွန်တော်ပိုင်းနေပုံမှာတရုတ်ဆောင်တဲ့မော်ဒယ်လုပ်တယ်တခါတလေတချင်းစုတယ်မင်းမနဲ့ပါပါလေဒီနေ့မနဲ့ဒီနေ့မနဲ့ကဒီနေ့မနဲ့ကနဲ့ဆော်ရွာဖျားသွားတယ်ဖျားနေပြန်လာနဲ့ရှူသိမ်းဝင်နေရှူသိမ်းဝင်ပြီးတော့အခုရီအက်ဖင်နံမှာရီအက်ဖင်နံမှာဘာကောင်းလို့ပူလား ရုပ်ရှင်ကြိုက်လဲဆိုရုပ်ရှင်ကတော့အတော်များများကြိုက်တယ်အဲ့ဒီထဲမှာအဓိကအကြိုက်ဆုံးကအနီမေးရှင်အများကြီးနဲ့ဖန်တီးထားတဲ့ဒီဘယ်လိုပြောမလဲဟိုကလေအိုင်အွန်မန်တို့ကပ္တိန်အမေရိကာတို့အဲ့လိုကားတွေကြိုက်တယ်ဒီကားရှင်ဒီထဲမှာဆိုရင်ဘယ်လိုမျိုးရုပ်ရှင်တွေကပိုက်တော့ဘယ်လိုဝမ်းနေစရာမျိုးဖြစ်စေစက်မှုဘောနော်အာ okay အဲ့ဒါအဲ့ဒီထဲမှာဆိုရင်ဒရမာဆန်တဲ့ကားလေးပေါ့အဓိကဒီလိုမိသားစုထဲမှာအချိုးနိုင်ခံရတဲ့ယောက်ျားလေးဖြစ်မိန်းလေးဖြစ်အဲ့လိုကားလေးအရင်ကြိုက်တယ်အဲ့ဒီတိုင်းမဲ့အားလက်ချိန်ပါလို့ဖြစ်တယ်ကျွန်တော်ရဲ့အားလက်ချိန်ပါကျွန်တော်ရဲ့အားလက်ချိန်ပါကတာသီးတယ်တချင်းစုတယ်စမ်းတိုင်းပကြီးဆွဲတယ် ไปยอทูเลยไปเล่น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 เล
ော်ဒါပထမဆုံးမူးဖြစ်တာအဲ့ဒါပြီးမှကြောင်တို့ခွေးတို့ဒီစူဂါဂရိုင်းဒါတို့တော်တော်များ90လောက်ကဆိုတော့ရောက်ဖြစ်မယ်ဆိုရင်ဘယ်အဆိုတော့ဖြစ်ချင်ခဲ့တယ်90တိုင်းဒီလောက်က90တိုင်းဒီလောက်က90တိုင်းဒီလောက်ကဆိုရင်မိုက်ကယ်ဂျက်ဆန်ကိုပဲဖြစ်ချင်ကောက်မယ်ဆိုမယ်ဟာရမိုက်တော့အဲဟိုဘာဘိုင်ဒီဖုန်းလေးဟန်နောက်သွားချင်တယ်နေရာလေးနေရာဟာကောက်သွားချင်တဲ့နေရာအရန်အေးတဲ့နေရာလေးသွားချင်တယ်အဲအဲ့လို trade တစ်ခုခု hangout ထွက်ရပုံစံမျိုးပေါ့ကိုရီးယားတို့ဂျပန်တို့ China တို့ပုံစံကိုရီးယားနဲ့လည်းတူတယ်အာဟာအဲ့ဒီလိုလုံးတဲ့အချိန်မှာဆိုရင်ဘာတွေလုံးချင်တော့အလုံးမလုံးတဲ့အချိန်တွေမှာဆိုရင်ဘာတွေလုံးချင်တော့အလုံးမလုံးတဲ့အချိန်တွေဆိုရင်အဓိကစာအုပ်ဖတ်မယ်ကာတော့ပုံတွေဆွဲမယ်တယောထူမယ်ခရတိမယ်အားလုံးပဲလုပ်ကျင်တယ်တခြားမလုပ်ကျင်ပြီးတော့အော်အလုံးမလုပ်တဲ့အချိန်တွေမှာဆိုရင်အဓိကတော့ခီးထွက်ကျင်တာခီးထွက်ကျင်တာအဲ့ဒီအစုံစုံကြည့်ရပါလေညာစုံစုံကြည့်ရပါလေဒီစားများလားမင်းဘောဘောဘောအာအစုံစုံအကျင့်ကအစာပုတ်တာအရင်စားတယ်ပြီးရင်နဲဒေါသထွက်လွယ်တယ် emotion များတယ် emotion တွေများတယ်ဟုတ်တယ်အကောင်းဆုံးချက်ကတော့အရင်ချစ်တတ်တယ်ပါပြီ thank you ပါပါ fitness နဲ့ပတ်သက်ပြီးတော့ number 1 base နဲ့ tips ကဘာဖြစ်မလဲ free fit တန်ပေးစလား fin နဲ့ပတ်သက်ပြီးတော့အဓိကတော့ကျန်းမာရေးကောင်းတော့ပေါ့ဒါလောကအဓိကပဲကျန်းမာရေးကောင်းမယ်နောက်တစ်ချက်ကတော့အာယောက်ျားလေးဆိုရင်ဟိုဘော်ဒီအဲ့လိုမျိုးပေါ့ V shape တန်ယောက်ျားခဏကွာ V shape ဖြစ်နေမှာအဲ့လို V shape တန်ရှိတာပူပြီးကောင်းမယ် main လေးကျတော့ S ပုံတန်အဓိကအဲ့လိုဖြစ်ဖို့ဆိုတာတချို့ကျတော့မွေးရပါမပါလူကြတော့အဲ fitness နဲ့ပတ်သက်ပြီးတော့ကစားရေးနဲ့မှဖြစ်လာဒီတော့အားအလုံးခြုံငိပြင်တော့ချက်မကြီးရတော့အဓိကပါပြီးတော့ပိုင်းလေးကုန်းလိုမျိုးသေဆောင်ဖြစ်တဲ့လူငယ်တွေအတွက်လေဘယ်လိုမျိုးအကြံပေးချင်လဲဟာကျွန်တော်လိုမျိုးသေဘယ်လိုအကြံပေးချင်လဲဆိုတော့အာဘယ်လိုပြောပြမလဲတော့
ဘလို့အကြံပေးခြင်းလဲဆိုတော့အဓိကကျွန်တော်လည်းတေးဥဆောင်ဖြစ်ဖို့တခါမှမတွေးဘူးပေါ့နော်ဒါမှလည်းအမှုပညာအရင်ကတည်းကဝါသနာပါတာလုံးရင်းလုံးရင်းနဲ့မှဒီအလုပ်မှာတဖြည်းနဲ့ဒီလောကဝါသနာအရင်ခံပြီးတော့လုံးဖြစ်နေမှတေးဥဆောင်ဖြစ်လာတာဒီတော့တေးဥဆောင်ဖြစ်ခြင်းနဲ့ညီကိုတွေဘလို့အကြံပေးခြင်းလဲဘယ်ရမဆိုစူးစမ်းရင်အရာတိုင်းဖြစ်နိုင်တယ်ဒီတော့စူးစမ်းဖို့ပဲတိုက်တော့ခြင်းလားဟောတိုင်းတကွန်တေးဥဆောင်ဖြစ်ခင်ရပါတော့တိုင်းတကွန်ရဲ့ role model ကဘယ်သူဖြစ်ခဲ့လဲအခုရော role model ကဘယ်သူလဲအာ role model အဲအဲ့လိုပြောရင်တော့ role model ရောအဲ့ role model ရဲ့ role တော့မရှိဘူးဒါပေမဲ့စံထားရလူတွေတော့အများကြီးပဲအဲ့ထက်မှမအဓိကအကြောင်းကကိုနေသူနဲ့ကိုပြည်သူကိုမြင့်မြတ်တုံးရောက်ပေါ့အဓိကစံထားရလို့ပေါ့နော်ကျွန်တော်တို့ဟိုးရင်လည်းအခုချိန်လေးဟာဒီလိုပိုင်တကွန်ကတိကျအောင်မဟုတ်ဘူးဆိုလို့ရှိရင်ပိုင်တကွန်ရဲ့ဒီ biggest aim ပဲပေါ့နော်အဲ့ဟာဘာဖြစ်လဲအာထင်တာတော့ကျွန်တော်အဲ့ချိန်လေးဆရာဝန်တယောက်ဖြစ်လောက်မယ်လို့တော့ထင်တယ်အဲ့ချိန်တော့ဆရာဝန်အရန်ဖြစ်ချင်တာဆရာဝန်ဖြစ်ချင်တော့စားတယ်အရန်ကြက်တော့စားတွေကလည်းကြက်ပြီးတော့စိတ်ကူကဆရာဝန်လုံးမယ်အားတဲ့ချိန်မှာပကြီးဆွဲမယ်ပကြီးဆရာလည်းဖြစ်ချင်တယ်ဆရာဝန်လည်းဖြစ်ချင်တယ်အာအရင်တော့အရင်ဖြစ်ချင်တာဟာအခုချိန်မှာဘယ်လိုပြောမလဲတကယ်လို့အဲ့လိုမျိုးပေါ့ဒီလိုတေးဥဆောင်မဖြစ်ခဲ့ဆိုရင်တော့တေချာတော့ဆရာဝန်မဟုတ်ပကြီးဆရာဖြစ်နေပြီဒီကောတကယ်လို့အသက်သက်သားကိုပြန်အောင်တောင်းဆိုလို့ရှိရင်ကိုယ့်ကိုဘယ်လိုမျိုးဆုံးမစားကြကြဒီစားအများကြီးထားမှာဟာ funny နောက်တာကျောက်ကဲအဲ့တော့16နှစ်ပြင်ရအောင်မယ်ဆိုရင်ကိုယ့်ကိုဘယ်လိုဆုံးမမလဲ16နှစ်တော့7ပြီကစားရွေးပေါ့နော်အမော7ပြီကကခါမှနားမလဲဘောဝါနဲ့ပတ်သက်ပြီးဆိုတော့လည်းဘာမှနားမလဲစိတ်ထဲမှာအဲ7ပြီရနဲ့လူချစ်သွားပြီလို့ပဲထင်ခဲ့အဲ့ဒီချိန်တော့ဒါဒီလိုမျိုးအသိဉာဏ်ရှိမှဆိုရင်ကျွန်တော်အလုပ်တွေအများကြီးဒီထက်ပိုပြီးလုပ်နေပြီပိုင်တကုန်းဘွားမှာအကောင်းဆုံးအကြံဉာဏ်လေးပေါ့နော်ကြားခဲ့တဲ့ဖေကဖေကအကောင်းဆုံးလေတဲ့အဲ့ထဲမှာဖေကအကောင်းဆုံးလဲဆိုဘဝမှာအရှုံးနဲ့ကြုံရင်တော့မှသင်္ကန်းစာတစ်ခုအမျက်အနေနဲ့ယူပါဆိုရက်အကျံအမှားစကားလေးပေါ့ဒါလည်းကျွန်တော်တို့အကောင်းဆုံးပဲဟုတ်တယ်ကျွန်တော်ဘဝမှာအရှုံးတွေအများကြီးနဲ့ပြင်ဆိုင်မှုတယ်ဒါပေမဲ့အဲ့ထဲမှာဟိုဘယ်လိုပြောမလဲအဲ့ထဲမှာအရှုံးလို့မမြင်မနဲ့ဒီအရှုံးထဲကနေပြီးတော့သင်္ကန်းစာတစ်ခုကိုအမျက်အနေနဲ့ယူလိုက်ခြင်းကြတော့ဘယ်လိုပြောအရာကောင်းမှာဟုတ်ကဲ့အဲ့ဒီပိုင်းကောထားသားထားလားဆိုင်ရဘယ်လိုမျိုးလေးဘယ်လိုမျိုးလေးဒီပုံစံလားဒီပုံစံလားအောက်ကပေါင်းမိပွားအပေါ်ကစောကြံမောင်းရင် body fit t-shirt ဒီလိုပဲအရင်ယူရှင်းတယ်ဘယ်လိုမျိုးနဲ့မျိုးကြီးကြိုက်တယ်ရေမွေးတို့ကတော့ပန်းတို့ကလည်းဘောအရက်အနမ်းပြင်းနေအော်ဘယ်လိုပြောအရက်ဒီအော် sorry အရက်တော့ဖြစ်ပါအဲ့ပါအော်အနက်အဂေါ်မပါတော့ပြီးရင်ဒီမွေးတော်မင်းကတော့အဂေါ်နည်းနည်းတော့ပါတယ်အနက်အရန်ပြင်းတဲ့ရေမွေးတော့မချိုက်ဘူးလုံးဝဟိုလေအနက်ပြော့ပြော့လေးနဲ့နည်းနည်းမွေးလေးပေါ့နည်းနည်းကောင်းကောင်းလေးအနက်ဖြော့ဖြော့လေးပဲကြိုက်တာတင်တင်ပဲဘယ်လိုကောင်းရဲ့ဟိုစက်ဆုံးဆုံးမှာပါစုပြည့်စုံနဲ့စုပြည့်စုံလောကစုပြည့်စုံနဲ့လောက format ကြကြလေဘယ်လိုပဲကြိုက်တယ်ငါပြီးကြိုက်တာဘူးစားလေးတိတ်မကြိုက်ဘူးမြန်မာစားလောကအဲ့လိုကောင်းချင်းပေါင်းငချောင်းနဲ့စားရတဲ့ဟာတွေမျိုးပြီးတော့မဝင်းကားတို့လိုမျိုးပြီးတော့အဲထမင်းစားအချိန်မှာလည်းငါပြီးတူးစားလေးနဲ့အဲ့လိုပုံစံလေးပဲကြိုက်တယ်ပြီးတော့တစ်ခါစားပြီးတော့ဘာမှမမေ့ခဲ့တဲ့အစားအစာမျိုးချစ်ခဲ့တယ်ခါစားပြီးတော့ဘယ်တော့မှမမေ့ဘူးတဲ့အစားအစာကအဲ့လိုရတော့မရှိဘူးကျွန်တော်တခါစားပြီးခဏခဏပြန်စားချင်တယ်အချင်းအဲ့လိုမျိုးတော့အဲ့လိုတော့မရှိဘူးဘယ်တော့မှမမေးလို့မရတဲ့ပြောစရာအချင်းလေးတွေရောရှိခဲ့တာအဲ့တော့ဘောမှာအများကြီးပဲဟုတ်ဘောမှာအများကြီးပဲအများကြီးထားမှတစ်ခုဆိုရင်ဘာဖြစ်မလဲဘာဖြစ်မလဲเดี๋ยวจะบลูเปล่ามั้ย
Hello, Ji. Biasa ni ada apa macam ni? Ada yang apa? Di kalau biasa orang cia, cina. Di. Semua ni nak sumpah tak? Pia lek cing. Eh cing mau, tak cak cing ni ada. Luna betul bi biasa apa? Di semua ni nak sumpah tak? Pia cing mau, cina sama cak. Tapi, tapi nampak tunggu lama juga je lagi dah. Saya nak awak, eh juga dah pergi ya, pala. Kalau jauh bukan nanti, eh jangan jauh bukan dah. Lama dah jauh sama. Tapi cakap jauh saya, lo mian sih dia. Tengah jam ni pada jauh saya sih ya. Biar, kalau nak pada jauh saya sih ya. Mian juga, tapi eh cakap mah, sana saya nak mah PK mah dia lo. Jauh jauh bukan. ไปเด็กคนนั้นไม่โอเคหรอกเชงเวียไม่สวยเชงเวียสวยหมดคนนั้นไม่มีโอเคจังเลยนั่นแม่เลยนั่นแม่เลยไม่อยากเลยว่ะดูได้แล้วขอรู้ไม่มีเลยว่ะ spine นั่นแม่เยอะสกูปายแต่ไงเจนี่ตัวมันเยอะสกูปายโอ้สปายลูกไปเข้าใจ Spine lo koyen koyen le, spine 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 people. For nai nangen jauh tengen jin terus ni ada spine lo berkhodjan. Pada tu yang pertama aku semua first jawab apa sih kene? Jawab kiri lo, no. First lo, first lo. Oh, pertama jawab lo. Pertama jawab lo gak apa sih kene semua. Pertama zaman lalu ya, ah hobi. Saya ramai juga ya. Pertama zaman lalu tu, no, di mana bapa? Mana di mana tu? Biro, show show tu, foto mana bapa? Adika foto mana pertama zaman juga. Aku mada di, ah, cunya mana tu baru lalu program sila. Langsung naik tahun lah tu cia. Apa sih ni? Niok, nasib nathan tu cia, oh ni, you raise me up, you raise me up, ah, ni tu cia, ni tu cia lo, nasib nathan so ada, ni nathan sih dah, ni tu cia ni, ni nathan sih dah, cai le cai dah. Pang dekoh ye, bu, jauh sih ya, kau tu cia, lu cia tu kene. Cenoh ye. 就是啊，刚从请。啊，生意上也，阿公拢在也他妈输崩完了，请啊。所以，哎呀，生意不讲呢，比如在幺天呢，阿看他妈，你比如阿里生意上也，可能因生意请，只能在就是啊，刚从嘛。啊，反正讲买买的，对嘛，再多吃咖啡，吃。好嘞。 มาเนียเลยใช่มามาเนียเลยใช่มาบ่เนาะใจส่งเช็ดเลยใช่ไหมมาพิมานียธรรมะใจส่งเช็ดไหมกูว่ามีมาในงานตาเตี้ยวพินเนี่ยด้วยถ้าเรียนใจส่งเช็ดต่อเช็ดมาป้าในวิจ้าอ๋อบริบูรณ์โมลิ่งที่มาพิยาเราใจมีมาพิกูกูรันมีมาเตี้ยวพินนี่หรอมีมาพิมานียอะไรเนี่ยใจส่งพินนี่น่าจะคือว่า เอ้ยบอกเนี่ยมาพี่นี่รู้ดำดีเนี่ยมาพี่มันนี่อะใจเดียวเดี๋ยวว่ามาชี้ยังไงเนี่ยมาเป็นยังไงตัวอะไรเนี่ยตัวจริงอ่ะโอ้พะเลยตัวรีกันปูซันเลยดิโชว์เลยดิปีละโผล่เลยเดี๋ยวว่าโอ้มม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 
ပါများလည်းမရှိဘူးအဲ့လိုရေတော့ဒီလိုရေတော့မရှိတော့ဘူးဟုတ်လားဆိုအမြဲတမ်းတယောက်တစ်ဖက်ဖြတ်တန်းတော့တစ်ခုမှရှိရင်လည်းတစ်ခုဟိုအဆင်ပြောင်းနေတတ်တယ်အဲဒီတော့အဲ့လိုရေတော့မရှိဘူးအဲ့ဒါကလည်းအမြဲတမ်းသွားလျက်ပါတယ်အစီအမပစ္စည်းဖြစ်မယ်ဖုန်းဖုန်းဖုန်းပဲပါတယ်ဖုန်းပဲပါနော်
ไปก่อนแจ้งสมบัติอ่ะอวายอ่ะชุยวายอ่ะชุยวายอ่ะยังใจเดียวชุยวายอ่ะอะไรเลยอวายอ่ะแล้วใจเดียวชุยวายอ่ะแล้วใจเดียวไอ้ชุยวายอ่ะมากอ่ะโอ้โหชุยวายอ่ะมากที่บลูเบิร์นยามาวุ้นส่งนี่เลยยามาวุ้นส่งในชุยวายอ่ะอะไรวัวทาร์ดไม่รีเซนฮะบลูตบโอจามันเลย เราอันยูยังอันยูใจเดียวอันยูยังใจเดียวอันยูยังยาวจ้าเลยเสนเนี่ยพี่ว่าโอ้แล้วจ้าเราปุ่มแมนจะนอนเรื่องปุ่มแมนสมัยยาวเลยอันยูยังจ้าเราสมัยกาลาลินเน่ได้ถึงวันยังไงอะไรใจเดียวเจ้าเพื่อนดูดีได้ไหมยี่ห้อตรงนั้นอู้ได้หนาอู้ได้จะโน่จะโน่อะอู้เลี้ยวเลยเนี่ยกูเลี้ยวเนี่ย เอ็นยี่จ้ะจ้าไลเดอร์สกัดเราได้ไหมฮาร์ดบาร์ไปดูตัวใจส่งเนี่ยไม่จีเจ็บสาวเลยจิกิช่ะใจส่งมาห้องเอกเรนี่คุชินี่ใจเดียวตุกอะไรแต่กำมือจะกงจีบุรีฮาร์ดดรามาแอชินกงใจเดียวไปดูตัวสาวที่ผมดูในลิลล่าสาวเดียร์ไม่ใช่ใครอ่ะจันโอ้จันโอ้สกัดพี่ว่ายังเวรสกัดคู่เดียวอ่ะฮะโอ้ ดูกันนะสกัดคู่เซมมาเจอแต่แต่ในเวรเวรได้เทมาปะเลยเวรได้เทมาปะรอโอ้สกัดเจออะไรตีบีอ่ะตีสิมาพิวตีก็ส่งเลยเชิงจ้าหรอสกัดโอ้โหปีปีตาตาเนี่ยมีเงี้ยนี่เจออะไรเจออะไรข้าเจ้าสาวแบบพัดจีเดอันนี้ก็สาวพัดเดอกาโต้สาวพัดเดอกาโต้สาวพัดเดออิมูชันนี่ไอเทมาปะเลยนี่ไอเราอันนี้ยาลีเวลลี่จีเนี่ยมา รู้ไหมจูซ่าอะไรคุณเฉยนี่ไปงงพาลูกไปถามพาลูกเตี้ยวสองลูกแค่อะไรสิวะว่าตั้งนานแล้วป่าลูกพี่รอดอ่ะอันนี้ก็รอแล้วว่าสตาร์ทยาวชิชิฮะอันนี้เป็นยังไงฮะเตี้ยก็ยังไม่ได้ยังไงฮะเตี้ยก็ยังไม่ได้ ไม่รู้ยังไงจีละที่รู้ยังรู้ใช่ป่ะแต่ยังก็ยังไม่เห็นหรอสำหรับตัวรู้ป่ะแต่ก็แต่ยังสุดที่เนี่ยยังจีจีเนี่ยผมเชื่อแนวโน้มแล้วผมเชื่อแนวรู้ตัวช้ามั้งเฮ้ยใจส่งอากาศว่าอากาศเลยใจส่งอากาศใจส่งอากาศเองที่นี่ใช่ไหมจะต่อยใช่ไหมพี่รอเขาใหญ่ใช่ไหมบอลลีบอลใช่ไหมตัวนี้ไม่อะไร พอบอกที่นี่เนี่ยจะต้องเนาะยายพูดเลยบอลลีบอลเราไม่พอบูไม่ใช่จ้ะบอลลูนเล็กแค่ไหนบอลลูนเล็กแค่ไหนนี่อากาศก็ลงนี่ว่าใจเดียวไอ้ท่าไม่ใช่ไหมเราพี่เนี่ยก็ชิงแค่ต่อพี่ก็พี่อ่ะไปดูให้ใจส่งยามรับพี่เอชินชิกะสนาสิก Holiday มาสุดเลยจันโอ้เซเบรตเราชนะอืมเอเวอร์วีคันจ้าโรเนี่ยรู้กันเลยจ้ะล้านเนี่ยล้านเนี่ยพี่อมล่ะปกมันได้เนาะปกมันได้เสร็จเนาะไปเซ็นไปเสียร้องตอนนี้คุณรีบบอกเนาะแต่แม่ ยาติเนี่ยพัตเตอร์บีอ่ะอะไรวะเพื่อนเราเนี่ยพัตเตอร์บีเซนอ่ะคุณลาบอ่ะที่จะมาที่จะมาหรอใจส่งไหมยาติคุณรู้อันนี้รู้แล้วก็ไหนอีละอีเลยอันนี้ใช่ไหมชีเรียเพื่อนเราเรียกเลยอังวิตาตะคุกคุกปีนี้ไปดูมดีได้ไหมมดีอยากให้มดีอยากให้มดีปีสามไหมนะปีสามใจส่งมอกกับกับเนี่ยคุณรู้ไหมอังซาลูมูนี่เนี่ย เมื่อเขาเจมมาโซยาใจส่งหาส่วนเนาะที่แต่มาใช่จะอู้แต่มาใช่เราบริการไปสักปอนเนาะไปสักโซยาใจส่งมาเรียกเป็นอะไรบ้างเรียกเป็นอะไรบ้างเรียกเช็คเลยเรียกเป็นอะไรบ้างเรียกเช็คเลยสักอันนี้ก็เรียกเป็นอะไรตัวเราไม่เอามาสอบบุญไอ้มาใช่ ที่เรียนฟินแลนด์วันที่นี้อยู่ที่ต่างประเทศหรือเปล่าก็รู้ว่า
ကျွန်တော်နဲ့ကြာမိသားစုဟိုလောကဖက်မလီဖက်မလီတိုက်ပုံစံဖြစ်နေပါတော့ပြီးတော့အရင်ကတည်းကရီအက်ဖင်နယ်မှာအဲဒီရီအက်ဖင်နယ်လူတွေအကောင်လုံးကသူတို့မှလာကစားမန်မာလေးအကောင်လုံးမိသားစုလိုပဲထားတယ်ဒါကပြောစရာအဒီလာစဉ်ကိုမိသားစုကိုယ်အိမ်ကိုလာတယ်လို့ကျွန်တော်ဆိုရင်စိတ်ညစ်စိတ်ညစ်နဲ့လာဖြစ်တယ်ပြောရင်လည်းလာဖြစ်တယ်အကောင်လုံးကမိသားစုလိုဖြစ်နေတော့ဒီဟာပဲယူရီဒီရီအက်ဖင်နယ